ဆလဘီတင်ဆက်မှာကတော့မြေထဲပင်လယ်ကအရှင်ငုတ်သင်းမောဘော်ကနေစီးရီးယားကိုရုရှားဒုံးကျည်နဲ့ပြစ်ခတ်ခဲ့တဲ့သတင်းကြောင်းရောက်ကိုတင်ဆက်ပေးစင်ပါတယ်။စီးရီးယားမှာရှိတဲ့ပြစ်မှတ်တွေကိုရှင်ငုတ်သင်းမောတစင်းဘော်ကနေဒုံးကျည်တွေနဲ့ပထမဦးဆုံးအကြိမ်ပြစ်ခတ်လိုက်ပြီးဆိုပြီးတော့ရုရှားဘက်ကနေပြောကြားထားပါတယ်။ရူဆိုဗော်ဒွန်ဂွန်ရေငုတ်သင်းမောဟာဆိုရင်ကယ်လီဘာဒုံးကျည်တွေကရဂါမြို့မှာရှိတဲ့ IS စစ်သွေးကြောတွေရှိတဲ့နေရာနှစ်နေရာကိုဖောက်ခွဲခဲ့တာလို့ရုရှားကာကွယ်ရေးဝင်ကြီးဆာဂေးရှီဂူးကနေအတည်ပြုပြောကြားလိုက်တာဖြစ်ပါတယ်။ဝင်ကြီးကတော့သမ္မတဗလာဒီမာပူတင်နဲ့ပြုလုပ်နေတဲ့ဆွေးနွေးပွဲမှာအခုလိုမျိုးပြောကြားခဲ့တာလည်းဖြစ်ပါတယ်။ဟုတ်ပါတယ်ဒီဥစ္စာကတော့ဒါစီးရီးယားရေးကိစ္စနဲ့ပတ်သက်ပြီးတော့ရုရှားအနေနဲ့ဒုံးကျည်နဲ့ပြစ်ခတ်လိုက်တဲ့ဟာပေါ့ပြီးခဲ့တဲ့ဒီလာပိုင်းကလေးကနေပြီးတော့ရုရှားအနေနဲ့ဒီစီးရီးယားမှာရှိတဲ့ဒီ IS ပေါ့နော်စစ်သွေးကြောတွေကိုဆိုလို့ရှိရင်သူတို့အနေနဲ့လေကြောင်းအနေပြီးတော့တိုက်ခိုက်မှုတွေဒါပြုလုပ်မှုတွေရှိနေတယ်ပေါ့နော်ဒီမှာဆိုရင်လည်းပဲသူတို့အနေနဲ့အခုဒါရင်ကုန်တင်းမောပေါ်ကပါဒုံးကျည်နဲ့ပါဆက်မှန်ပြီးတော့ဒါပထမဆုံးအကြိမ်စတင်ပြီးတော့ပြစ်လိုက်ခဲ့တဲ့ဟာပါဒီမှာကတော့ဒီရုရှားအနေနဲ့ပေါ့နော်ဒီလိုမျိုးလှုပ်ဆောင်မှုဟာဆိုရင်လည်းပဲဒီစီးရီးယားသမ္မတပေါ့နော်ဒီဘာရှာအယ်ဆက်ရဲ့တောင်းဆိုခြင်းနဲ့အခုလိုလှုပ်ဆောင်တာဖြစ်တယ်ဆိုပြီးတော့ပြောဆိုထားပါတယ်ဒီတိုက်ခိုက်တဲ့လက်နက်တွေကြောင့်ပေါ့နော်ဒီလက်နက်ပစ္စည်းတူလောင်ယုံတွေဒီမိုင်းထုတ်လုပ်ဖို့ပြင်ဆင်ထားတဲ့စက်ယုံတယုံနဲ့ရေနံလုပ်ငန်းဆိုင်ရာအခြားအဆောက်အုံတွေဒါပြင်းပြင်းထန်ထန်ပစ္စည်းသွားတယ်ဆိုပြီးတော့လည်းပဲကာကွယ်ဝင်ကြီးကနေပြီးတော့ပြောဆိုထားပါတယ်ခင်ဗျဟုတ်ပါတယ်စီးရီးယားနိုင်ငံမြောက်ပိုင်းကရကာမျိုးဟာဆိုရင် IS အဖွဲ့ကသူတို့မျိုးတော်ဖြစ်တယ်လို့တပတ်သက်ကြေညာထားတဲ့မျိုးလည်းဖြစ်ပါတယ်ဒီတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးတော့ရုရှားကအမေရိကန်နဲ့အစ္စရေးတို့ကိုလည်းအကြောင်းကြားခဲ့တယ်လို့ဝင်ကြီးကနေပြောခဲ့ပါတယ်ရုရှားကပြီးခဲ့တဲ့အောက်တိုဘာလတုန်းကလည်းမိုင်မုံဒီ930အကွာမှာတည်ရှိတဲ့ Caspian ပင်လယ်တွင်းကရုရှားသင်္ဘောတွေထံကနေစီးရီးယားနိုင်ငံတွေကပြစ်မှတ်တွေကိုပယ်ထိန်ဒုံးကျည်26ဆင်းနဲ့ပြီးခဲ့တဲ့အောက်တိုဘာလတုန်းကပြစ်ခတ်ထားပြီးဖြစ်တယ်လို့လည်းသိရပါတယ်